Hello, Kirama lover and everyone. Welcome back to my attitude channel. ဒီနေ့ပရိသတ်တွေကို Rusty အပိုင်းစနစ်မှာဘာတွေဆက်ဖြစ်လာမလဲဆိုတာပါပဲ။ဒါဆိုရင်စလိုက်ကြအောင်ဗျ။လာမယ့်အပိုင်းစနစ်မှာဆိုရင်တော့မင်းကြီးကအရှိစံမင်းသားကိုကိုတော်မကြာခင်ဒေသွားရင်ကောင်းမယ်မဟုတ်လားလို့မေးလိုက်ပါတယ်။အရှိစံမင်းသားကတော့မဟုတ်ပါဘူးလို့ပြန်လည်ပြီးရှောက်တင်လိုက်ပါတယ်။တဖက်မှာဆိုရင်လဲကွင်းဂျုံဆုံးကအမှန်တရားရဲ့အထောက်အထားအကြောင်းကိုစုံတော်အင်းကနေတဆင့်တီးသွားပြီးထင်ပါတယ်။ပြီးတော့အဲ့ဒီအချိန်မှာကွင်းဂျုံဆုံးကလည်းတော်တော်လေးအံ့ဩသားမယ်ထင်ပါတယ်။ကွင်းဂျုံဆုံးကအင်းရှိဆန်မင်းသားအတွက်မင်းကြီးစီကိုသွားပြီးတောင်းပန်ကြည့်မယ်ထင်ပါတယ်။တဖက်မှာဆိုရင်တော့မင်းကြီးဟာအင်းရှိဆန်မင်းသားကိုတော်တော်လေးဒေါသထွက်သွားပါတယ်။ဘာလို့လဲဆိုတော့အင်းရှိဆန်မင်းသားကိုဒုံတော်ဟဲအဖွဲဟာဆိုရင်မင်းကြီးကိုလက်ချဖို့ရည်ရွယ်ထားတာတဲ့ရှုဝက်အဖွဲဆိုတာကြောင့်ပါအဲဒါကြောင့်အပိုင်းစနစ်ရဲ့ review မှာဆိုရင်မင်းကြီးကအင်းရှိဆန်မင်းသားကိုစူနေပြီးဒီအဘိုးအိုကြီးကိုတေပါစေလို့ဂျင်ဆဲနေခဲ့တယ်မဟုတ်ဘူးလားလို့ထပ်ပြီးအင်းရှိဆန်မင်းသားကိုမေးလိုက်ပါတယ်မင်းကြီးထင်နေတာကအင်းရှိဆန်မင်းသားဟာဆိုရင်ငယ်ငယ်တုန်းကစာပေလေးလာတာကိုလှည့်လျူရှုခဲ့တယ်ပြီးတော့အစုခံရာတိုင်းစောတကတက်ခဲ့တာကြောင့်ဖြစ်တယ်ထင်ပါတယ်ဆောင်တော်အင်းဟာဆိုရင်အမှန်တရားရဲ့အထောက်အထားကိုဗမာဝတ်ထားလဲဆိုတာကိုသိပြီလို့ပြောပါရယ်ဗျာဗမာများဖြစ်နိုင်မလဲဗျာစိတ်ဝင်စားစရာကောင်းလာပါပြီအရှိဆံမင်းသားဟာဆိုရင်အပိုင်းဆက်တီနောက်ဆုံးမြင်ကွင်းမှာဆိုရင်အရှိဆံမင်းသားကိုတော်တော်လေးတော်တာထွက်သွားပြီးဓာတ်ကိုဆွဲထုတ်ခဲ့ပါတယ်ဆောင်တော်အင်းကလည်းအမှန်တရားရဲ့အထောက်အထားကိုဝတ်ထားတဲ့နေရာစီကိုသွားပြီးအထောက်အထားတွေကိုကွင်းဂျုံဆုံးကိုပေးပြီးမင်းကြီးကိုအရှိဆံမင်းသားအတွက်သွားပြီးတောင်းပန်ကြည့်မှလားအပိုင်းစနစ်ရဲ့ preview မှာတွေ့ရတာကတော့ဒီဟာကဘာဖြစ်နိုင်မလဲဗျာပရိသတ်တို့ရဲ့ထင်မြင်ယူဆချက်တွေကိုလည်းကမ်းမတ်မှာရေးသားခဲ့လို့ရပါတယ်ပြီးတော့မင်းကြီးဟာဆိုရင်မြေတော်အင်းရှိဆန်မင်းသားရည်ဆန်းကိုတားတော်အင်းရှိဆန်မင်းသားစာတို့လို့ထင်နေတာများလားဘာတွေဆက်ဖြစ်လာမှာလဲဗျာမင်းကြီးကအပိုင်းစနစ်မှာဆိုရင်တော့ငါကလေးဖြစ်နေတယ်ဆိုတဲ့အကြောင်းအရင်းနဲ့ငါမင်းကိုအသက်ရှင်ခွင့်ပေးမယ်ထင်နေတာလားလို့ပြောပါတယ်အဲ့ဒါကဘသူကိုပြောနေတာများလဲမင်းကြီးကအင်းရှိဆန်မင်းသားရည်ဆန်းဟာသူ့ကိုလောက်ကျန်နေတယ်လို့ထင်သွားပြီးအင်းရှိဆန်မင်းသားကိုထပ်ပြီးအပြစ်ပေးမှလားတစ်ဖက်မှာဆိုရင်လက်ဆောင်တော်အင်းကအမှန်တရားရဲ့အထောက်အထားကိုရှာတွေ့သွားမှလားအပိုင်းစနစ်ကိုတော့ကျွန်တော်နဲ့အတူတူစောင့်မျှော်ကြည့်ရှုလိုက်ကြရအောင်ဗျအဆုံးအထိကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တရားရှင်စီတိုင်းကိုကျေးဇူးအထူးတင်ပြပါတယ်ခင်ဗျာနောက်နေ့ဒီမှာလည်းပရိသတ်တွေနဲ့ပြန်လည်ပြီးတော့ဆုံတွေ့ရှင်ပါသေးတယ်ခင်ဗျာကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်တော့ subscribe လုပ်သွားပေးခဲ့ပါဦးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ် Bye-bye.